ဆိုင်ရာဥပဒေတွေကိုစီစစ်ရမှာဥပဒေတွေကိုကဏ္ဍတစ်ခုချင်းအလိုက်သာပြဋ္ဌာန်းထားတာကိုတွေ့ရပြီးနိုင်ငံတကာမှာကျင့်သုံးနေတဲ့အားလုံးလွှမ်းခြုံတဲ့ဥပဒေတစ်ခုကိုပြဋ္ဌာန်းဖို့လိုအပ်တယ်လို့ပြည်သူ့လွှတ်တော်ပညာရေးမြင့်တင်မှုကော်မတီရဲ့လွှတ်တော်ကိုတင်သွင်းတဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။အဲ့ဒီအစီရင်ခံစာကိုတော့ပထမအကြိမ်ပြည်သူ့လွှတ်တော်73ကြိမ်မြောက်ပုံမှန်အစီအဝေး12ရက်မြောက်နေ့မှာမန္တလေးတိုင်းဒေသကြီးပဇွန်မဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ပညာရေးကော်မတီရဲ့အတွေ့အကြုံမှူးဒေါက်တာမြောင်ဝင်းကတင်သွင်းခဲ့တာဖြစ်ပါတယ်။ပထမအကြိမ်ပြည်သူ့လွှတ်တော်သက်တမ်းအတွင်းအတည်ပြုပြဋ္ဌာန်းခဲ့တဲ့ပညာရေးဥပဒေတွေကတော့အမျိုးသားပညာရေးဥပဒေ၊အမျိုးသားပညာရေးဥပဒေကိုပြင်ဆင်တဲ့ဥပဒေချမ်းနဲ့ကိုယ်ပိုင်ကျောင်းမှတ်ပုံတင်ဆိုင်ရာဥပဒေတွေဖြစ်ပါတယ်။အမျိုးသားပညာရေးဥပဒေပြည်တော်စုလွှတ်တော်ဥပဒေမှ27ရေသာ2014ခါဝေးရောသားပညာရေးဥပဒေကိုပြင်ဆင်သည့်ဥပဒေပြောင်းလဲတော်ဥပဒေအမှတ်38ရေသာ2015ဒါနဲ့ကိုယ်ပိုင်ကျောင်းမှတ်ပုံတင်ဥပဒေပြောင်းလဲတော်ဥပဒေအမှတ်34ရေသာ2017ဖြစ်ပါလေ။ထို့သောပညာရေးဆိုင်ရာဥပဒေများကိုစစ်ဆေးရမှာသောကဥပဒေများမှာကဏ္ဍကုကျင်းလိုက်တာပြဋ္ဌာန်းထားကြောင်းသိရှိရပြီးနိုင်ငံတကာမှာကျင့်သုံးပြည့်စစ်တီအားလုံးမှတ်ချုပ်ပြီးဒီကိစ္စတွေကိုပြည်ထောင်စုကတော့အကြောင်းကိုလည်းသုံးသပ်ရရှိခဲ့ပါပြီ။ထက်ပေါ်ကြပါပညာရေးကဏ္ဍပြည်ပြည်ပြည်မဥပဒေဖြစ်သောရိုးသားပညာရေးဥပဒေကိုကော်မတီအနေဖြင့်ပါဝင်ဆွေးနွေးကြံပြုနိုင်ခဲ့ပါပြီ။ထို့သောဆွေးနွေးကြံပြုနိုင်ရအတွက်သက်ဆိုင်ရာပြည်ထောင်စုဝန်ကြီးဌာနများမှတာဝန်ရှိသူများ၊ကျွမ်းကျင်သူများ၊ပြပပညာရှင်များပညာရေးအတွက်သူရှိသူများ၏ကြံပြုချက်များကိုဖိတ်ခေါ်ဆွေးနွေးခြင်းကြံပြုတာများရည်လက်ခံခြင်းတို့ပြုခဲ့ပါပြီ။ဒီလိုဥပဒေများမိကျူကြချက်များလိုက်နာပွဲမှုကိုစောင့်ကြည့်ခင်းမိရပြီးသက်ဆိုင်ရာမဲ့ဌာနနဲ့ပြည်ပြည်မှတွတ်တော်ကုန်စည်များကမှဒရင်းရည်ချင်းပြတော့ဆိုင်သာသနာခံစားများဖြစ်တော့ဥပဒေစည်းကမ်းလိုက်နာမှုများကိုသက်ဆိုင်ရာပြည်တော်စုဝန်ကြီးဌာနများလို့ထပ်ဆင့်တင်ပြဖြစ်စေနိုင်ခဲ့ပါပြီ။ဒါကြောင့်များသနာခံစားများတင်ပြချက်များကိုကြားနာသိသိချင်းနဲ့ပတ်သက်၍တင်ပြတာ၊ကြံပြုတာ၊တင်ကြားတာသူတို့ပါထောက်တော့တော့ကိုရရှိခဲ့ပြီးတက်တဲ့ပြည်တော်စုဝန်ကြီးဌာနတို့ဤနိုင်ကြောက်ကြဖြစ်ရှင်းပေါ်ခဲ့ပါတယ်။ဒီနိုင်ဤပြည်သူလူငန်းများပြည်သူ့တည်ရေးအတွက်ဒီနိုင်လိုအပ်ချက်များကိုဆောင်ရွက်ရတဲ့အောက်ပါတိုင်းဒါနဖွဲ့ချ၍တက်ဆိုင်ရာပြည်တော်စုဝန်ကြီးဌာနများနဲ့ဤနိုင်ပေါ်ခဲ့ပါပြီ။ဒီလူများနဲ့အဓိကဖြစ်တွေ့နိုင်တဲ့တို့တော်ကိုယ်စားများမှအဆင့်ဒီလူများ၏ဒီနိုင်လိုအပ်ချက်များကိုပေါ်ထုတ်ပြီးသက်ဆိုင်ရာဌာနများသို့ပြင်ပြခြင်းကြံပေးခြင်းရိုးသားပညာရေးဥပဒေနှင့်ဆက်စပ်တဲ့ရှိတဲ့စစ်ပွားဥပဒေများပေါ်ပေါက်ရင်းရယ်ပါဝင်ပူးပေါင်းပြီးလက်တွေ့ကြကြဆောင်ရွက်ခြင်းဖြင့်ပြည်သူတို့၏ပညာရေးကိုပြည့်ပြည့်နိုင်စေလိုချင်ပါသည်ပြည်သူတွေနဲ့ဓာတ်ရိုက်ထိတွေ့နိုင်တဲ့လွှတ်တော်ကိုယ်စားလှယ်တွေကတဆင့်ပြည်သူတို့ရဲ့ပညာရေးလိုအပ်ချက်ကိုဖော်ထုတ်ပေးဖို့နဲ့အမျိုးသားပညာရေးနဲ့ဆက်စပ်တဲ့စင်ပွားဥပဒေတွေပေါ်ပေါက်ရေးမှာလက်တွေ့ကျကျဆောင်ရွက်မှပညာရေးကိုဆောင်ရွက်နိုင်မယ်လို့အစီရင်ခံစာမှာပါရှိခဲ့ပါတယ်။ပြည်သူ့လွှတ်တော်ပညာရေးမြင့်တင်မှုကော်မတီရဲ့အစီရင်ခံစာကိုဆွေးနွေးမဲ့လွှတ်တော်ကိုယ်စားလှယ်တွေဟာလာမယ့်ဒီဇင်ဘာလ9ရက်နေ့နောက်ဆုံးထားပြီးလွှတ်တော်ကိုနာမည်စင်းပေးသွင်းရမှာဖြစ်ပါတယ်။